စကတ်တူလေးမလုံးတလုံးနဲ့သူမရဲ့အလံစရာပုံလေးတွေကိုချပြလာခဲ့တဲ့အဆိုတော့ပေါ်ပြီးစောစာဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာအဆိုတော့ပေါ်ပြီးစောစာကတော့ချုံမြင်လာတဲ့အတန်ပါဝါနဲ့တူတူပရိသတ်တွေကိုဆွဲဆောင်ထားပြီးတော့တိတိချင်းကောင်းများစွာကိုလည်းအကောင်းဆုံးဖြုတ်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ရဲ့အားပေးမှုတွေကိုအကင်မပြိုးရရှိတာအဆိုကောင်းတယောက်လည်းဖြစ်ပါတယ်အခုတကမှာဆိုရင်တော့အဆူရောပေါ်ပြီးဆက်ဆက်ကစကတ်တူတူလေးမလုံးတလုံးနဲ့သူမရဲ့အလံစရာပုံလေးတွေကိုအခုလိုမျိုးပြန်လဲချပြလာခဲ့ပါတယ်အဆူရောပေါ်ပြီးဆက်ဆက်ကကဘာကသူ့အချိန်တိုင်းနဲ့သူလဲပတ်နေဦးမှာပါနှွေမိုးဆောင်နေမလို့စတန်းရောက်လာနေကြဆိုပြီးတော့သူမရဲ့လူမှုကွန်ရက်စာမျက်နှာတစ်ပုဒ်မှာရေးသားဖော်ပြထားပါတယ်ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လဲမျှဝေပေးလိုက်ရပါတယ်ဟိုကဘာဆုံးနေ့ကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်နှုတ်ပညာတင်လေးတွေကိုပေါ်ပေါ်ပါပါလေးကြည့်ကြရင်တော့ဆယ်လီပေါ်ပ် channel ကို subscribe လေးနှိပ်ကြဖို့မမေ့နဲ့နော်